မင်္ဂလာပါရှင်အခုကတော့ညီမတို့ Sun Business Group မြန်မာရဲ့မရှိမဖြစ်ဝန်ထမ်းတွေဖြစ်တဲ့ security ဘဘများနဲ့မောင်လေးများကိုဆိုင်းကနေ medical check-up ပြုလုပ်ပေးတာနဲ့ပတ်သက်ပြီးတော့သူတို့ရဲ့ရင်တွင်းခံစားချက်လေးတွေကိုအားလုံးပဲသိရှိသွားအောင်မေးခွန်းလေးတွေမေးသွားမှာပဲဖြစ်ပါတယ်ရှင်မင်္ဂလာပါရှင်မင်္ဂလာဟုတ်ကဲ့မင်္ဂလာပါခင်ဗျဘဘနဲ့မောင်လေးတို့ရဲ့နာမည်နဲ့ဘယ်ဆိုင်ခွဲတွေမှာတာဝန်ထမ်းဆောင်နေလဲဆိုတာလေးကိုမိတ်ဆက်ပေးပါအောင်ရှင်မင်္ဂလာပါကျွန်တော်နာမည်ကစောဆိုင်တော့ဖြစ်ပါတယ်ကျွန်တော်ဆမ်မဘန်3မှာတာဝန်ထမ်းဆောင်နေဖြစ်ပါတယ်ကျွန်တော်ကတော့ဦးအောင်ချမ်းသာဖြစ်ပါတယ်ခင်ဗျာဆမ်မိုဘိုင်း3မှာလုံခြုံရေးတာဝန်ထမ်းဆောင်နေပါတယ်ဟုတ်မင်္ဂလာပါခင်ဗျကျွန်တော်နာမည်ကဦးခင်ဦးဖြစ်ပါတယ်ဆမ်မိုဘိုင်း2ဆိုင်ခွဲမှာတာဝန်ထမ်းဆောင်ပါတယ်ဟုတ်မင်္ဂလာပါခင်ဗျကျွန်တော်နာမည်ကအောင်ကျော်ဦးဖြစ်ပါတယ်ဆမ်မိုဘိုင်း2မှာတာဝန်ကျနေဘဘတို့ကိုဒီလို Sun Business Group မြန်မာကနေ medical check-up ပြုလုပ်ပေးတာနဲ့ပတ်သက်ပြီးတော့ဘဘတို့ဘယ်လိုများခံစားရပါသလဲရှင်မိမိစီစဉ်တဲ့ဒီ medical check လုပ်မယ်ဆိုလို့ရှိရင်ပြုလုပ်နိုင်မှာမဟုတ်ပါဘူးခင်ဗျ။ဒီစမ်းမိုဘိုင်းကနေတာဝန်ယူပြီးတော့ medical check ကိုပြုလုပ်ပေးတဲ့အတွက်ကျွန်တော် security အားလုံးရဲ့ကိုစားစမ်းမိုဘိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျ။ medical check-up ပြုလုပ်ပေးခဲ့တော့အတွေ့အကြုံကရောဘယ်လိုများရှိပါသလဲရှင်။ဟုတ်ကဲ့ကောင်းပါတယ်ခင်ဗျာ။မြတ်တော်ဝင်စေကမှာကျွန်တော်တို့စကရိယကောင်းကောင်းမွန်မွန်နဲ့အမေများပေါ့ရေးကြည့်တဲ့X-ray တွေရောECG ပေါ့အစသဖြင့်စီးကြောအစဒီပေါင်ချိန်ပါညာအကုန်လုံးလုပ်ပေးတဲ့အတွက်ကျွန်တော်တို့တိုင်းပြည်ဝမ်းသာပါတယ်ခင်ဗျာဒီလိုကိုယ့်ရဲ့ကျန်းမာရေးကိုဂရုတစိုက်ပြုလုပ်ပေးခဲ့တဲ့ Sun Business Group မြန်မာကိုခင်ဗျားပြောချင်ပါတယ်ရှင် medical check လုပ်ပေးတဲ့ဒီဆမ်မိုဘန်ကိုကျွန်တော်အရင်ဆုံးတောက်ဆုံးကျေးဇူးတင်တယ်ပြောပြချင်ပါတယ်ကျွန်တော်ဒီ medical check လုပ်တဲ့အချိန်မှာလာပြီးကူညီပေးတဲ့ HR admin MMB တရားညီကောင်မတော်အားလုံးလည်းကျွန်တော်တရားနဲ့ကျေးဇူးတင်ကြောင်းပြောပြချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ medical check လုပ်ပေးတဲ့ Sun Business Group မြန်မာကုမ္ပဏီကိုလည်းကျေးဇူးတင်ပါတယ်ကိုယ်တိုင်ကိုကြလိုက်လံစောင့်ရှောက်ပြီးလုပ်ကိုင်ပေးတဲ့ HR ဌာန HR admin MMB 10ပေါ့ MMB အဖွဲ့သားများကိုလည်းထူးပဲကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျာကျွန်တော်တို့ medical check ပြုလုပ်ပေးတဲ့စမ်းမိုဘိုင်းက HR admin MMB ကဝန်ထမ်းအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ပြီးတော့စမ်းမိုဘိုင်းပိုင်ရှင်ကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်တို့ medical check ပြုလုပ်ပေးတဲ့အတွက်စမ်းမိုဘိုင်းဟာတန်တဲ့ဘက်ကကြီးဝါတိုးတက်အောင်မြင်ပါစေလို့ဆုတောင်းပါတယ်ခင်ဗျာဟုတ်ကဲ့စမ်းမိုဘိုင်းပေါ့စမ်းမိုဘိုင်းနဲ့တောင်းရှိသူဘောလုံးလူကြီးပိုင်းကိုလုံးလည်းကျေးဇူးတင်ပါတယ်ဟောပြီးတော့အခုလိုမျိုးကိုယ်တိုင်ကိုကြသွားမလုံနိုင်တဲ့စိတ်ကူးတာမှုခံယူတဲ့အကြောင်းအရာလည်းဒီစမ်းပွဲမှာလုပ်တဲ့အတွက်ကြောင့်မို့လဲအခုလိုခံရတဲ့အတွက်ကြောင့်ကိုယောဂါပါဆိုတာလည်းသိရတဲ့အတွက်ကြောင့်လည်းအခုကျေးဇူးလည်းတင်ပါတယ်